Hey guys, welcome to my channel. Alo bên mình là Virtual VR Channel thì bên này chưa thử lại phải. Thì nếu video này là rồi Julia thì là cái tin này cái về Julia mới nè là rồi mà phía đây đó thì mới nè bắt đầu để hạ đi the content này là thà vậy. À cái rồi cô Julia đi sau thế mà. Mỗi lần sau bây giờ có mấy hạt đi gỗ nộp chạy bây giờ xe bây giờ sẽ bày mà số ai ở tên ngay chiến này chinh chinh bây giờ số chi nhé xí lệ yên mấy chi bên nè nì đồ lâu bỏ nó là sau lệ bây giờ là mấy hạt mưu lý thì hạ bày mà số ai ở chú ý ở đi teenager is a raw education ai cố gắng educate lâm nhé mấy bỏ nó xa ô là sau bây giờ là bày xa ô số go payment to bomb multi people no like the chisa opp binaisa opp binaisa do do mun do sa do thing be thing me be lo shin yin do action sa opp we to lay bo no do be ya so shin yin to to li gao mai amat ti ya le phit de bo no pi lo di video me ke le wo po pyo po pyo hin hyo ne bo no ayo another cool are not candy chip by make it is really even was flashing it but I'm doing so make it is flashing up error not candy lee that's how people so she to me ne to ta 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 la so me so she the candy so right go a my ya ni ba no error not candy so right they see ya to the same to she up on or the relationship be so she go then I the law be so she not candy to or be to the life no another cool are the away a server no away server ก็ဒီမြန်မာပြည်မှာဆိုလို့ရှိရင်မွေးနေ့လောက်ဆောင်ပေးနေချလို့ပြောလို့ရတယ်ကတိမွေးနေ့ဆိုလို့ရှိရင်လေခါဝင်တေးလေးရို့အဝေးတေးလေးရို့အဲ့လိုပေးချပေါ့เนาะအဲ့တော့ကလေးရောင်ပေးတရားပဲလူကြီးရချင်းချင်းလေးပေးလို့ရပဲလေဟုတ်တယ်မလား another cool are မြန်မာပေါ့เนาะမြန်မာဆိုရင်နေကမြန်မာပေါ့မှန်တဲ့တည်းဆိုတာလုံးဝကိုယ့်ရဲ့ style ကို boost လုပ်လိုက်တာပေါ့เนาะအဲ့တော့မြန်မာနဲ့ပေးတဲ့နေ့ထဲမှာပါတယ်ပြီးတော့ပေးလို့လေလာပေါ့နော်နောက်တစ်ခုကတော့တငယ်ချင်းချင်းချင်းဖြစ်ဖြစ်ကိုရဲ့ချစ်သူဖြစ်ဖြစ်ရီးသားဖြစ်ဖြစ်အလိုပေးရှင်နေဆိုလို့ရှိရင်အယုတ်လေးပေးလို့ရရပေါ့နော်အယုတ်ကိုဒီတိုင်းဝယ်ပြီးပေးရတဲ့ပေါ့နော်အဲ့လိုတငယ်ချင်းနဲ့တူရှောက်သွားပြီးတော့အဲ့လိုဒိတ်ပြီးတော့မှအယုတ်ကောက်တဲ့စီမှာရောက်ပြီးကိုကိုယ်ကကောက်ပေးလိုက်တဲ့အယုတ်လေးဆိုလို့ရှိရင်တော့ Julia ပို့သဘောကျရပေါ့နော်ဒါ personal reference ကိုပြောရပါကျတဲ့လိုပေးလို့ရပါတယ်အဲ့ဘီတာလို့ရှိရင်ဒီချစ်သူရင်းသားရဲ့အကြောင်းပြောရဲဆိုရိုမန့်စ်ဘက်ကိုကူးလိုက်ရအောင်အဲ့တော့ရိုမန့်ဆိုလို့ရှိရင်ပထမဆုံးရိုမန့်လို့ပြောလိုက်ပြီးတော့ gift လို့ပြောလိုက်တာနေကျွေးပထမဆုံးပြင်းမြင်တဲ့ဟာတော့ပန်းစည်းပေါ့နော်သူကဆိုတဲ့ပန်းစည်းအတေးကြိုက်တဲ့ဆေးကြီးလို့ကောက်ကိုတော့တစ်ခါပဲဝယ်ရပေါ့နော်နောက်ထပ်ဝယ်ရောစီကြီးလို့အဲ့ဒါပန်းစီလေးတော်တော်လှတယ်ဒါမှမဟုတ်ရိုင်းပြီးတင်းဆိုလဲလှတယ်ပန်းလေးဆိုတော့ကိုအမြင်တနူပေးရဟာပေါ့နော်အဲ့ဒါလေးတော်တော် recommend ပေးပါတယ်ဒါပေမဲ့အဲ့လိုစီကြီးရယ်ဆိုရဲဟာရီထက်အဲ့လိုပန်းနေပါဆိုရဲထက်လူတယောက်ကို gift ပေးမယ်ဆိုလို့ရှိရင်အဲ့ပေးရလက်ဆောင်ရဲ့နောက်က background story ကပိုအရေးကြီးရပေါ့နော်ဥပမာ Julia ဆိုလက်ဆောင်ပေးပြီဆိုလို့ရှိရင်ကိုအနောက်ကိုပေးမယ့်လူကိုမျက်လုံးထဲမှာအရင်ပြင်းမြင်အောင်လိုက်တယ်ပြီးလို့ရှိရင်ကိုသူ့ကိုဘာပေးမလဲဆိုပြီးတွေးလိုက်တယ်ပစ္စည်းတစ်ခုကိုတွေးရဒါလေးပေးရင်ကောင်းမလားဆိုသူဒီပစ္စည်းကိုတောင်းနေပဲပုံမျက်လုံးထဲမှာမြင်အောင်ကြည့်ရပြီးလို့ရှိရင်သူပျော်ဒီပစ္စည်းလေးကိုပေးလိုက်လို့ရှိရင်သူပျော်နေမှာပဲဆိုအဲ့လိုမျိုးတွေးကြည့်ရပေါ့နော်အဲ့လိုကိုတကယ်ရင်ထဲကနေပေးရ gift ကဘာနဲ့မှအဖို့ဖြတ်လို့မရပါဘူးအဲ့တော့ကိုရင်နောက်တစ်ခုကတော့လုံးဝအကောင်ကြောင့်မရှိဘူးပကဒနာရလုံးဝမပါဘဲနဲ့ပေးရဟာကတော့ဒီစာတိုလေးပဲဖြစ်ပါတယ်နည်းနည်း old school ဆန်နေဆိုပေမဲ့လေဒီကိုအမြက်တနိုးကျင်းရလာတဲ့ဟာကိုစာပေါ်မှာချရေးပြီးတော့ကိုယ့်ရဲ့ကောင်မလေးဖြစ်ဖြစ်ကိုတငယ်ချင်းပဲဖြစ်ဖြစ်အဲ့လိုပေးလိုက်တယ်ဆိုလို့ရှိရင်ကောင်မလေးရဲ့သဘောကျပါတယ်လူကောင်လေးလည်းသဘောကျမကျတဲ့ချမတည်ဘောเนาะဂျူလီယာကောင်မလေးဆိုဂျူလီယာဘက်ကနေကြည့်ပြီးတော့ပဲပြောရဆိုတော့တော်တော်သဘောကျချမှာပါအဲ့တော့ကောင်မလေးစီရီချစ်တယ်ပူရဖို့လို့အဲ့လိုလက်ဆောင်လေးပေးရပါလို့ဘာသာကူရောအဲ့ဒါလည်း
ဒီဘယ်လိုပြောမလဲလက်မှုပညာပေါ့နော်ကိုကိုတိုင်းလောက်ထားရဲ့ဥပမာစက်ကူကြီးနဲ့ခောက်ထားရဲ့အသေးပုံဖြစ်ဖြစ်အဲ့လိုတန်ဖိုးထားပြီးပေးရဆိုလို့ရှိရင်အကုန်လုံးကအဖို့ဖြတ်လို့မရပါဘူး Okay, နောက်တစ်ခုကကြတော့ဒီ gaming ဘက်ကိုသွားမယ်ပေါ့နော် gaming ဆိုတော့ယောက်ျားလေးတွေအတွက်လည်းပေးလို့ရတယ်၊ကောင်မလေးတွေအတွက်လည်းပေးလို့ရတယ်၊ဂျူလီယာကိုလည်းပေးလို့ရတယ်ကျောင်းထဲကနားနားဝင်အဲ့တော့ဘာမှမတော့ game online game နေဆိုလို့ရှိရင် skin ရှိရပေါ့နော်အဲ့တော့ skin ပေးလို့ရပါတယ်အဲ့တော့ gamer တိမယ်လို့ထင်ပါတယ်နောက်ပြီးတော့ headphone ပေါ့နော် game ဆိုလို့ရှိရင်တယောက်နဲ့တယောက် communicate လုပ်လို့ရှိရင်စကားပြောရတယ်ပြီးတော့ headphone လေးနဲ့စကားမလေးဆိုတော့ဓာတ်ပုံရိုက်လို့လာပါတယ်မလားအဲ့လိုမျိုးလေးဆို headphone လေးပေးလို့ရပါတယ်ပြီးတော့ဒီ game set လေး PS4 PS5 အဲ့လို game set နဲ့တွဲပြီးတော့သုံးလို့ရ switch လေး game switch လေးရှိရဲ့အဲ့မျိုးလေးလည်းပေးလို့ရပါတယ် like game set ကြီးတစ်ခုလုံးပေးရကြတော့မပေးလို့ပေးလို့မရဘူးပေးလို့ရဒါပေမဲ့ဈေးကြီးသွားတယ်ပါတယ်မလားအဲ့လိုကျော်ကိုတက်လိုက်တော့ဆိုလို့ရှိရင်ဒီ game switch လေးလည်းစဉ်းစားလို့ရပါတယ်။ game နဲ့လည်းဆိုင်မယ်။အရင်လည်းဈေးမကြီးဘူးဆိုရယ်ဟာကျော်ဒီ game အခွေလေးပေးလို့ရပါတယ်။တချို့ဆို Nintendo Switch တို့ပါတယ်ဆိုလို့ရှိရင်အဲ့လိုထည့်စော်ရတဲ့ card လေးလည်းအဲ့လိုမျိုးဟာရှိတယ်။ Julia ရောမစော်ဘူးတခြားမသိဘူး။အဲ့လို PS4 PS5 တို့ဆိုလို့ရှိရင်အခွေထည့်စော်ရတယ်ဒီနော်။အဲ့တော့အဲ့လို game ခွေလေးလည်းပေးလို့ရပါတယ်။Finally နောက်ဆုံး item ကတော့ဒီ family member အချင်းချင်းပေးမယ်လို့ထင်ပါတယ်။အဲ့တော့ expensive section ဖြစ်ပါတယ်။ CG ရဲ့ high ပေါ့နော် like အပြင်တစ်စိမ်းအချင်းချင်းဆိုလို့ရှိရင်တော့ CG ရဲ့ high ပေးမယ်လို့မထင်ဘူးပေါ့နော်။အဲ့တော့ပထမဆုံးကတော့ phone ဖြစ်ပါတယ်။ I need it ဆိုတော့ဖုန်းဆိုလို့ရှိရင်ကြက်မလားကိုမွေးနေဒီမွေးနေရစပြီးတော့ကိုစိတ်တက်လူတက်ဖုန်းတက်ကိုတက်အဲ့လိုမျိုးလေးဆိုတော့ဖုန်းပေးတယ်မယ် like ကိုပေးမဲ့သူပူစားရဟာပေါ်ဒါမှမဟုတ်သူကြိုက်လို့မဲ့ဟာပေါ်မူတည်ပြီးတော့အဲ့လိုဝယ်ပေးပေါ့နော်တေချာလေးမေးချာပါလို့လဲဆိုတော့ဖုန်းဆိုဆေးကြည့်ရပေါ့ဒါမှမဟုတ်အဲ့လိုဝယ်ပေးမှပေးခဲ့ရတော့မကြိုက်ဘူးဆိုလို့ရှိရင်နှမျောစီရတယ်ဒါတခုကကြာတော့အဲ့လို electronic device တဲ့အပဲ laptop ပေါ့နော် laptop ဖြစ်အဲ့လို laptop ဖြစ်ဖြစ် tablet ဖြစ်ဖြစ် macbook ဖြစ်ဖြစ်တခုခုပေါ့နော်အဲ့လိုလေးပေးလို့ရပါတယ် like family member ရှင်းရှင်းပြရတော့ဘယ်သူမှအဲ့လိုပေးလို့စိတ်မဆိုးပါဘူးအဲ့တော့နောက်တစ်ခုကတော့ airport ပေါ့နော်ဒီ Samsung ဆိုလို့ရှိရင် Samsung Bluetooth airport တွေရှိရေးနော်အဲ့ဟာအဲ့လိုမျိုးလေးလည်းပေးလို့ရပါတယ်ပြီးတော့ဒီ smart watch လေး Apple watch Samsung watchxiaomi watch တော့ရှိလားတော့တခြားတော့မသိဘူးအဲ့နှစ်ခုပဲတခြားတည်အဲ့ဒီလည်းပြီးလို့ရရဲ့ပြီးတော့ရေမွှေးပြီးလို့ရပါတယ် like ရေမွှေးဂျူလီယာတို့တော့အဲ့လိုရေမွှေးကိုဘာလို့ရရတာကိုတိတ်ပြီးတော့enjoy မဖြစ်ဘူးပေါ့တော့အဲ့ဒါကို like အနှစ်သာရတိတ်မယူတတ်ဘူးအဲ့တော့ရေမွှေးတချို့သူကြီးကြောက်ရေမွှေးတော်တော်ပေးကြရတယ်လက်တော်တော့ပြီးလို့လည်းလှရဲစီးလက်ကြီးရဲ like အတုံးလဲဝင်နေပေါ့တော့အဲ့တော့ပေးတင်ပါတယ်ပေးတင်နေထဲမှာပါတယ်ပြီးတော့ jewelry ပေါ့နော်ဆွဲ jewelry တွေလက်ကောက်လေး like အဲ့လိုတကယ်ရှိနေဆိုလို့ရှိရင်လည်းအဲ့လိုကြီးအစ်စ်တွေမတက်နိုင်ဆိုလို့ရှိရင် fancy လေးပေးလို့ရပေါ့နော်ပြီးတော့တကယ်လို့အဲ့လိုပေးမယ်ဆိုလို့ရှိရင် recommend လုပ်ချင်တာကကိုပေးမဲ့သူက social ကြတယ်တော့မဟုတ်အဲ့လို social media ပေါ်မှာနည်းနည်း attention ရတဲ့သူဆိုလို့ရှိရင်တေချာပေါ့ online shop ကနေပြီးတော့ surprise gift post နဲ့ပေးပါအဲ့ဒါဆိုလို့ရှိရင်သူပို့ပြီးပြောပါလိမ့်မယ်ถ้าเจียนๆไปอ่ะป่ะเนาะเออกูตบไปชินะไปชินเลยนี่ถ้าตะคูอ่ะเนาะซ้อมเนาะซ้อมตะคูอ่ะก็จริงๆอโลจินซ้อมป่ะเนาะเออก็แพทเปဖြစ်ไปดิจูเลียก็คุยโลชินน่ะป่ะเนาะบาโลเลยสรุปมวยนี่มาอโลแพทตะกองๆย้ายไล่เลยสรุปชินกูเนี่ยอดูจี้พี่แม่อพอย้ายไล่ตะโลเว้ยป่ะเนาะเออก็แกก็อธิบายใช่มั้ยเออแกแฟมิลี่เมมเบอร์ผิดๆตะเกียจชิ้นนี้ผิดๆกล้วยชิ้นตัวกางมาเลยผิดๆกางเลยผิดๆโกเนี่ยไม่รู้เปล่ามั้ยตะเบ้ผิดๆเสียมาผิดๆไอ้โลมันนี่ละสาวไปมั้ยซะเลยชื่อจูเลียอาจารย์ไปท้าให้ละสาวนี้โกแทบพี่ก็สร้างเลยอ่ะเอาทอดกูขึ้นมั้ยรู้ทีมั้ยเออดิวิดีโอนี้โกส่งให้จีไปเลยอายเจซุติดมาเลยยูทูบชาแนลโก Subscribe แล้วฟอร์มไม่ป่ะเนี่ยไลค์คลิกโลโลโพลไม่ป่ะเนี่ยชินแล้ววิดีโอมาเปลี่ยนติดมาบาย